လူငယ်သတင်းသမားတွေသတင်းရေးသားတင်ဆက်ရမှာမြန်မာစာမြန်မာစကားနဲ့ပတ်သက်တဲ့သတင်းဓာတ်တွေကိုစာရေးဆရာစုငတ်ကဟောပြောဆွေးနွေးခဲ့ပါတယ်ဒီအကြောင်းပြေဆုံးကတော့ MCN သတင်းတော့ဗျူလာဦးကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်တို့ဟလာတဲ့မန္တလေးမြို့ကသတင်းစာပညာသင်တန်းကျောင်းမှာအော်တိုဘားလ5ရက်နေ့ကမြန်မာစာမြန်မာစကားနဲ့သတင်းအရေးသားဆိုင်ရာတွေနဲ့ပတ်သက်ပြီးစာရေးဆရာစုငတ်ကဦးဆောင်ပြီးဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ကျွေးတယ်ဆိုတာဒီနေရာမှာလည်းဟိုကျွန်တော်ပြောတာကရှေးခင်ကသတင်းစာဆရာကြီးတို့ရဲ့ကြစ်လက်တဲ့အရေးသားတွေအသုံးနှုန်းတွေကိုယနေ့ခေတ်လူငယ်တွေကြားအမတ်ရစေဖို့ရည်ရွယ်ပြီးဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ်။ဟိုဆရာဆရာဟိုအရေးသားကြီးများလာဒီသူတရင်တော့ကြီးများစာရေးဆရာကြီးများတုံးကြလုံးရတဲ့အသုံးနှုန်းတွေနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့တတိယစီလိုတာလည်းပါတယ်နောက်တစ်ခုကသူတို့တုံးခဲ့သူတို့ထားခဲ့တဲ့စကလုံးတွေเนาะချစ်လက်တဲ့စကလုံးတွေတောက်သွားမှာစိုးလို့ဒါတွေကအခုဒီလေတာဟိုအသုံးတည့်တယ်တံခိုးလည်းရှိတယ်အဲဒါဟိုလက်နှမ်းမိလောက်ပြန်ပြီးတော့ပြောတာဟိုဒီတိညာပေးတဲ့ဇာတ်လမ်းပါတော့မမှားတယ်ဒီစင်းရွေးပွဲကိုမန္တလေးမြို့အခြေဆိုင်ထုတ်လုပ်နေတဲ့သတင်းစာချန်နယ်တွေကအက်ဒီတာတွေသတင်းထောက်တွေအပြင်နယ်သတင်းထောက်ဖြစ်လောက်ကိုင်းနေသူတွေလည်းတက်ရောက်ခဲ့ကြတာဖြစ်ပါတယ်။ညနာဘုံမင်းနေပြီးတော့နောက်ဆုံးဖြစ်ရတယ်။ယနေ့ခေတ်သတင်းမီဒီယာတွေမှာရှေ့ကသတင်းစာဆရာကြီးတွေရဲ့အရေးသားတွေကိုပြန်လည်အသုံးချနိုင်စေဖို့ရည်ရွယ်တာလည်းဖြစ်ပါတယ်။အသက်ရှင်တော်သတင်းစာတစ်စောင်းအားနေပြီးတော့အားကြံလို့ပြီးမြတ်လက်ခံပြီးဆိုလို့သူတတိရိုက်တာတကယ်တော့ပြီးတယ်ကိုအရှင်ကြီးချိတဲ့ခါမှာအချမ်းဒီပြီးလေးကိုပြီးတဲ့ထင်းထင်းထားတဲ့နေရာကိုလက်ခံတော့သူတို့အားကြံလို့ဆိုတဲ့တုံးလုံးမှာကျွန်တော်ကျွန်တော်ကြည့်တာကတော့ရတော့ပြီးဒီဟန်တန်ကတော့လေအချက်တစ်ပါးကနေအချက်တစ်ပါးကိုကြွားတဲ့ခါမှာအားကြံမှုနေတယ်လက်တော့အဲ့လိုတုံးလို့ဆိုပြီးချက်မှန်ကြီးကြွားတာတော့ဒီခုပြောတော့မယ်ဆိုပြည်တွင်းပေါက်ကလေးကသတင်းစာတွေပေါ်ထွက်လာတာနဲ့ဤသူဂျာနယ်တွေလည်းအများပြပေါ်ထွက်လာတာကြောင့်မြန်မာစာအရေးသားနဲ့ပတ်သက်ပြီးလူငယ်သတင်းသမားတွေကြားအသိပညာတွေပြန့်ပွားဖို့လိုအပ်တာပဲဖြစ်ပါတယ်ရှင်။